Okay, ဒါကျွန်တော်တို့ marketing plan တစ်ခုမှာဘာတွေပါဝင်တော့ဘောเนาะပထမဆုံး identifying target market ကိုဈေးကွက်ထဲကိုဘယ်လိုအနေထားနဲ့ဝင်မလို့ဆိုတော့ပြင်ပ target market ကိုကျွန်တော်တို့က identify လုပ်ရမယ် Okay เนาะ identify လုပ်ပြီးရင်အဲ့ဒီဈေးကွက်မှာအဲ့ဒီကျွန်တော်တို့ရွေးချယ်လိုက်တဲ့ market selected target market ထဲမှာတို့ကဘယ်လို product တွေဘယ်လိုဝင်ဆောင်မှုတွေဖြန့်ချိပါမယ်တို့ရဲ့ product ဝင်ဆောင်မှုတွေအားသာချက်တွေကဒါဆိုတော့ကျွန်တော်တို့ define လုပ်ပေးရမယ်Okay ပြီးရင်တော့တို့က pricing strategy တွေကိုဖော်ပြရမယ်ပေါ့เนาะဟိုအများကြီးတဲ့ဈေးဆိုရင်ပါ wholesale တွေကိုဘယ်လောက်ပေးမယ် retail တွေကိုဘယ်လောက်ပေးမယ်အများဆုံးမနှစ်ခုယူရင်ဘယ်လိုတစ်ခုဘယ်လိုပေးမယ်အဲ့လိုမျိုးဒီ pricing strategy တွေကျွန်တော်တို့ကရေးပေးရမယ်နောက်တစ်ခုကကိုယ့်ရဲ့ product location ဆိုတဲ့ place ရယ်နောက်ဘယ်လိုဖြန့်ဝေမှာတော့ distribution ကိုဖော်ပြရမယ် Okay တော့အဲ့ဒါတွေကခုနကဘာတွေနဲ့ကျွန်တော်ပြောပြရအောင်ဆိုတော့ marketing mix 4P ပါပဲ Okay เนาะ product priceplace now promotion strategy တွေ okay เนาะကျွန်တော်တို့ product ဝန်ဆောင်မှုကိုလူသိအောင်ဘယ်လိုလုပ်မလို့ဆိုတော့ developing promotion strategy တွေ okay เนาะအဲ့ဒါပြီးရင်နောက်ထပ်ပါအောင်ဆိုတော့ကိုယ့်ရဲ့ပြိုင်ဘက်တွေ competitor တွေရဲ့နောက်ကိုယ့်ရဲ့ရှင်ပြိုင်မှုအားသာချက်သူတို့နဲ့ရှင်ပြိုင်တဲ့အခါမှာကိုယ့်မှာဘာလို့အားသာချက်တွေရှိပါဆိုတော့ကိုယ့်ရဲ့ our competitive advantage ကိုပေါ်အောင်ရေးရမယ်အဲ့ဒါပြီးရင်အခုကျွန်တော်တို့ဒီဖော်ပြတဲ့ marketing တွေကျွန်တော်တို့ budget ဘယ်လောက်သုံးပါမယ်ဆိုတော့marketing budget plan ကိုလည်းကျွန်တော်တို့ကတခါတည်းပြပေးထားမယ်။ Okay ဒါကတော့ကျွန်တော်တို့ marketing plan တစ်ခုမှာမဖြစ်မနေပါဝင်ရမယ်အစီအစဉ်တွေ။ဟုတ်ရော။ခြေခံ marketing 4P ရဲ့ now competitor analysis ပါမယ်။ now marketing budget ပါမယ်။ Okay